ဒီကနေ့ကတော့ဒီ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 နေ့ကတော့
လာရွေထိုင်းကြီးစစ်သားမှုကာကွယ်ရေးဝန်ကြီးဌာနအမြောက်နယ်တန်းချက်ကရန်နီယာတန်ညွှန်ကြားရေးမှူးချုပ်မှဒုတိယဗိုလ်မှူးကြီးမြာဝင်းဦးဆောင်နေကြီးရည်လေတက်မတော်သားအင်အား306ဦးကလည်းစီးရပြအခမ်းအနားကိုတက်ရောက်ကြပါသည်နိုင်ငံတော်အေဂျင်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ရေးအစည်းအဝေးဝန်ကြီးမှူးကြီးတန်းရွှေဟာနိုင်ငံတော်အေဂျင်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီအတွင်းရေးမှူးနှင့်54နှစ်မြောက်တက်မတော်နှင့်ကျင်းပရဦးစည်းကောင်ပြီးဥက္ကဋ္ဌစစ်စင်ရေးအထူးဖွဲ့မှုနှင့်စီဦးစည်းအရာရှိချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးတင်ဦးလိုက်ပါပြီးတော်လန်ရေးပန်းချံအတွင်းသို့မနက်9:25မိနစ်မှာရောက်ရှိလာရာနိုင်ငံတော်အေဂျင်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယတက်မတော်ကာကွယ်ဦးစည်းချုပ်ကာကွယ်ဦးစည်းချုပ်ကြီးဗိုလ်ချုပ်ကြီးမှောင်ဤနိုင်ငံတော်အေဂျင်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီအတွင်းရေးမှူးတင်စစ်မဟာဗျူဟာလေးလာရေးဌာနကြီးမှူးနှင့်တက်မတော်ထောင်လိုင်းညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီးခင်းညွန့်အတွင်းရေးမှူး3စီရေးချုပ်ဒုတိယဗိုလ်ချုပ်ကြီးဝင်းမြင့်နိုင်ငံတော်အေဂျင်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီဝင်များဖြစ်ကြတဲ့ကာကွယ်ဦးစည်းချုပ်ရေးဒုတိယဗိုလ်ချုပ်ကြီးညွန့်သိန်းကာကွယ်ဦးစည်းချုပ်ရေးဒုတိယဗိုလ်ချုပ်ကြီးကျော်တန်းဒုတိယဝန်ကြီးချုပ်များဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးမမောင်ခင်ဒုတိယဗိုလ်ချုပ်ကြီးတင်ထွန်းဒုတိယဝန်ကြီးချုပ်တက်မတော်ရေးရာဝန်ကြီးဌာနဝန်ကြီးနှင့်စစ်ထောက်ချုပ်ဒုတိယဗိုလ်ချုပ်ကြီးတင်လှတို့ကပြည်ဦးကျေးဇူးကြပြီးစီရေးပြအခမ်းအနားကျင်းပရာတော်လန်ရေးပန်းချံအပြင်မှာအသင့်ပြုလုပ်ထားတဲ့စင်မြင့်ရှိရာကိုကျူးကျူးပေါ်ဆောင်သွားကြပါလိမ့်နိုင်ငံတော်အေဂျင်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေစီမြင့်ပေါ်မှာနေရာယူပြီးကြတဲ့တပြိုင်နက်တက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေအားစစ်ကြောင်းများမှတက်မတော်သားများကအေးပြုကြပြီးစီရေးပြမှူးကြီးဗိုလ်မှူးချုပ်အောင်မင်းကတက်မတော်ကာကွယ်ဦးစည်းချုပ်အားတက်ကူအပ်ပါလိမ့်အဲဒီနောက်တက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေကတက်ကိုစစ်ဆေးပါတယ်ဆက်လက်ပြီးပြည်ထောင်စုမြန်မာနိုင်ငံတော်အလံကိုအလေးပြုကြရာဗဟိုစစ်တီးဝိုင်းကနိုင်ငံတော်သချင်းကိုတီးမှုပေးပါတယ်အရင်နောက်ကြဆုံးနေပြီးသောခေါင်းဆောင်ကြီးများနဲ့တက်မတော်သားများအလေးပြုကြပြီးစစ်ကြောင်းကြီးများမှကြီးရည်လေးတက်မတော်သားများမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များမြန်မာနိုင်ငံမိသက်တပ်ဖွဲ့ဝင်များမြန်မာနိုင်ငံကျေးရှင်ကြီးတက်ဖွဲ့ဝင်များကပြစ်စာဒိဋ္ဌန်လေးချက်ကိုရွတ်ဆိုကြပါသည်ဆက်လက်ပြီးနိုင်ငံတော်အေဂျင်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေကမိကွန်းမှွက်ကြပါသည်အရင်နောက်စီးပြမှုကြီးဗိုလ်မှူးချုပ်အောင်မင်းကတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေအားစစ်ကြောင်းမုံဖြင့်ချစ်တဲ့အလေးပြုရန်ခွင့်တောင်းခံပါ၏ဆက်လက်ပြီးတက်မတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှူးကြီးတန်းရွှေအားစီးပြမှုကြီးဗိုလ်မှူးချုပ်အောင်မင်းဦးဆောင်နေစီးပြစစ်ကြောင်းများမှတက်မတော်သားများမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များမြန်မာနိုင်ငံမိသက်တပ်ဖွဲ့ဝင်များမြန်မာနိုင်ငံချစ်ချင်ဤတပ်ဖွဲ့ဝင်များကအစီအစဉ်အတိုင်းချစ်တဲ့အလေးပြုကြကတော်လန်ဤပန်းချံအမှတ်တိကိမ့်မှမြို့မကွင်းသို့ဦးဝီစရာလန်အတိုင်းပြန်လည်ချီတက်ထွက်ခွာသွားကြပါသည်အ
ရင်နောက်နိုင်ငံတော်အေဂျင့်သားရာရင်နဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတမရော်ကားဝေးဦးစည်းချုပ်ဗဂျုံမှုကြီးတန်းရွှေဟာဒေါ်လာရေးပန်းချမပြန်လည်ထွက်ခွာသွားပြီးဧည့်သည်တော်များကလည်းအသီးသီးပြန်လည်ထွက်ခွာကြက54နှစ်မြောက်တမရော်နှင့်စီးပြအခမ်းအနားကိုမင်းနေ့7:55မှာရုပ်သိမ်းလိုက်ပါရဲ့ရှင်။